ယခုနှစ်မိုးစဘာပေါ်ချိန်မှာစဘာတင်းတရာကို73သိန်းဝန်းကျင်ခန့်ပေါက်ဆဲရှိပေမဲ့လည်းစဘာဆိုင်တုံသူတွေအတွက်အကျိုးမြတ်နေပါနေတယ်လို့လယ်သမားတွေနဲ့လယ်သမားအရေးဆောင်ရွက်နေသူတွေက CNN သတင်းဌာနကိုပြောပါရယ်။ဒါအပြင်အခုနှစ်မှာစဘာစင်းတို့မြင့်တက်ပေမဲ့လည်းစိုက်ပျိုးထားတဲ့စဘာတွေကအထွက်နှုန်းလျော့ကျနေကြ။တခြားသောအကြောင်းတွေကြောင့်လာမယ့်နှွေစဘာဆိုင်ယာတီမှာစိုက်ပျိုးမှုနှုန်းတွေလျော့ကျသွားနိုင်တယ်လို့တောင်သူလယ်သမားသမဂ္ဂဥက္ကဋ္ဌဦးသိန်းအောင်က CNN သတင်းဌာနကိုပြောပါရယ်။စဘာစင်းတို့မစိုးပါဘူး။သို့တော်လည်းပဲတွင်းအားစုတွင်းရမဲ့အချိန်မှာတောင်သူတွေလက်ထဲမှာငွေကြေးတက်ကြီးချင်းနောက်တစ်ခါကျတော့ဒီတွင်းအားစုရောင်းတဲ့မျိုးသားတို့ဖိုးတက်သေးတို့ရောင်းတဲ့ဆိုင်တွေကအကျိုးမရခြင်းကြောင့်ဟိုတွင်းအားစုကိုပြစ်ပြီးအောင်မတွင်းနိုင်တဲ့စဘာထွက်လုံးကဟိုချားမြ3500ခန့်လုံးတော့ရော့သွားတယ်တမီးရဲ့ခါတိုင်း100ထွက်တဲ့နေရာကို65ထဲတော့မထွက်တော့တယ်လေအဲ့ဒီချွေကြီးရောင်းမလို့စဘာရှာဟုတ်ခြေနေလဲလက်ရှိရှိပါတယ်။ဒါပါကြတော့အများစုမသွင်းနိုင်တာလည်းရှိပါတယ်။အဲ့ဒါကြောင့်မလို့လက်ရှိစဘာသေးလာတော့ကျန်းကင်းသေးတယ်ပဲ12သိန်းသေးတော့ရှိတယ်တမီး။အဲ့ဒါကလက်ရှိတောင်းလို့လက်ရှိကတော့ဘာဖြစ်လဲဆိုတော့အခုစဘာသေးတင့်တော်လဲပဲမြေဘာဆိုင်မဲ့တောင်းသူတွေကဥမာတစ်နှစ်လုံးကိုမှတပီးပဲဆိုင်တဲ့လေတွေကတော့မဖြစ်မနေပြန်ဆိုင်ကြမယ်။တနှစ်မှာစဘာနှစ်သီးဆိုင်တဲ့နေရာတွေကြတော့တွေ့ရသူတွေကဒီပတ်တလကြပေါ့မျောသားရဲ့ခုံကြမှုကတေကောက်အနည်းဆုံး5ရက်တွေ့ရတာဖြစ်တဲ့အတွက်လို့တဲ့အဲ့ဒီတွေ့ရသူစိတ်ကိုကြောက်ရတယ်နောက်ကအကျွေးလွယ်တကူမရတာကြောင့်မလို့အဲ့ဒီမှာတော့စိုက်ရိုက်ပါတယ်ကြောက်သွားနိုင်တယ်စဘာဆိုင်ပြောချိန်မှာမြေဩစာ73စီပိုးတက်စေစတဲ့တွင်းအားစုစိတ်တွေကြီးမြတ်တာကြောင့်စဘာအထွက်နှုံးတွေလည်းရော့ကျခဲ့တယ်လို့သိရပါဗျ။လက်ရှိမှာစဘာတင်းတရာကို73သိန်းဝန်းကျင်ရရှိပေမဲ့လည်းစဘာရိတ်တန်းရမှာလယ်တေအကကိုအလောက်သမားစိတ်အနေနဲ့9000ချက်ကုန်ကြကြောင်းဒါကြောင့်လယ်တေအကကိုစဘာတင်း50ခန့်ထွက်ရှိမှပဲတောင်သူတွေအတွက်အကျိုးအမြတ်ရရှိမှာဖြစ်တယ်လို့စဘာဆိုင်တောင်သူဦးအေးနိုင်က CNN တရင်ထဏာကိုပြောပါဗျ။73သိန်းကြီးဆိုတောင်သူတွေဆိုတော့ဒီဈေးနှုန်းလေးနဲ့တော့မဆိုးရတယ်မြားတားရမဟုတ်ဘူးတော့ကျွန်တော်အရင်ကအစင်းနဲ့ကြည့်တာပေါ့ဒါပေမဲ့စနေသိကြီးတာတော့ရဲ့ဒီကနောက်ကသင်ရကြည့်တော့ဒီလူမကတွေလည်းနင်းနေဆက်ကြပါရေးကလည်းဒီကအခုဆိုဘလောက်ဖြစ်နေကြလဲဒီကကြပါရေးက6000ပါရှိတယ်7000ကို6000ဒီကက35လောက်ပဲဖြစ်တယ်ဒီတော့35လောက်ပဲဖြစ်တယ်ဒီကဒီက35လောက်ဖြစ်တော့သူအဲ့မှာညီလာကရှိတယ်။ကြာဦးခြုံသားရက်ကရှိတယ်ဆိုတော့တမိမကြာဘူးတမိရဲ့35နှစ်ထွက်မကြာဘူးအဲ့မှာလည်းကြာဦးဟိုကြာဦးပမာ50ထွက်မယ်ဆိုရင်ကသူတို့ကို10-15ဒီမျိုးပါပဲလောက်ပဲချန်တယ်။ဒီကောက်ကတိတ်တိတ်ကြွကြော်တပိန်းလောက်ပဲချန်ယခုရရှိတဲ့စဘာစင်းတို့ကစဘာဆိုင်ပြိုးချိန်မှာတွင်းအားစုစရိတ်အလုတ်သမားစရိတ်စတဲ့အထွေထွေကုန်ကျစရိတ်တွေကြီးမြင့်ခဲ့တဲ့အတွက်အကျိုးအမြတ်နည်းပါတာဖြစ်တယ်လို့တောင်သူတွေကပြောပါရယ်။လာမယ့်နှွေစဘာဆိုင်ယာတီမှာစဘာဆိုင်ပြိုးမှုနှုန်းတွေလျော့ကျနိုင်ကြောင်းဓာတ်ပြဩစာတွေစိန်းနှုန်းကျဆင်းမှာပဲတက်ပြိုးမှုနှုန်းတွေမြင့်တက်လာနိုင်မှာဖြစ်တယ်လို့တောင်သူလက်သမားတွေကပြောပါရယ်။ယခုစဘာစင်းတို့ကပြီးခဲ့တဲ့စဘာပေါ်ချိန်မှာဖြစ်ပေါ်ခဲ့တဲ့စဘာစင်းတို့နဲ့နှိုင်းရှင်ရင်ကျက်2သိန်းနဲ့3သိန်းခန့်ပဲမြင့်တက်လာခဲ့တာဖြစ်ကြောင်းလက်ရှိမှာစဘာအထွက်နှုန်းလျော့ကျနေတာကြောင့်ယခုစိန်နှုန်းထက်ကြာစင်းသွားနိုင်ချေမရှိတော့ဘူးလို့လယ်သမားရဲ့ကျွမ်းကျင်သူတွေကတုံ့တက်ကြပါတယ်